มีแต่เนี่ย انجن เนียร์วะโหเตี้ยอุ๋ยมาเลลลงเนี่ยกูโกนาจ้องไม่ทอดิเตะลูกจนตะเชะตีจินนะครับอ่ะกูปาร์ตี้เนี่ยดิซิมิสแกนดิล้านยนต์เจดี้อกลงတော့แลมี่လောက်พัดတယ်หมู่วาไรလည်းพัดတယ်วะเนาะดินายไงเอเอ่อพี่เลยช่าเลยอเพซงวะเนาะบาไหลเนี่ยปะดัดลูกเหรอหมู่วาไรนี่ฉี่ลาลูกจนตีจินมาเลยตีควินยายหมดเนาะ အခုဆိုလို့ရှိရင်ပြီးခဲ့တဲ့ပြီးတော်စု200ဆိုလို့ရှိရင်ကျွန်တော်တို့တိုင်းရင်းသားတွေအပေါ်မှာထားတဲ့ကျွန်တော်တို့ပါတီရဲ့မူဝါဒပေါ့နော်အဓိကတော့မဟာမိတ်မူဝါဒပေါ့ရှင်တိုင်းရင်းသားတွေနဲ့ပတ်သက်တဲ့မဟာမိတ်မူဝါဒကိုကျွန်တော်တို့ထုတ်ပြန်มาဖြစ်ပါတယ်ပြီးရင်အခုလာမဲ့ဒီမတ်လ29ရက်နေ့မှာတမတော်နေကြရောက်တယ်တမတော်နေကြရောက်အောင်လဲတမတော်အပေါ်မှာထားတဲ့ကျွန်တော်တို့ရဲ့မူဝါဒပေါ့ရှင်အဲ့ဒါလေးတွေလဲကျွန်တော်တို့ပြုစုနေပါရှင်အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကြွဲပြားစုံလင်မှုပေါ့နော်နောက်ပါတီရဲ့စံတန်မိုးဆိုပြီးဒီစာရွက်လေးမှာပါပါတယ်ရှင် အဲ hey, ့မှာစံတမုံးမှကျမခေါင်းစဉ်လေးတွေဖပြပေးရစေ။နံပါတ်၁ကတော့တာတူညီမြမှုပါရှင်။တာတူညီမြမှုဆိုတာကတော့ကျမတို့ညီမြခြင်းနဲ့မတူပါဘူးရှင်။ညီမြခြင်းဆိုရင်တော့ရှမ်းတဲ့ချပ်ဗမာတဲ့ချပ်ပေါ့လေ။ဟိုကရင်တဲ့ချပ်ပေါ့နော်။အဲ့လိုမျိုးအညီအမြပေါ့။မှမိသားစုလို့ပြောလို့ရှင်ကျမတို့တာသမီ၃ရောက်ရှင်၁ရောက်၃ရောက်ကိုအတူအတူ ဟိုဟာပေါ့အညီမြပေးတာပေါ့အညီမြပေးတဲ့သဘောပေါ့ရှင်ဒါပေမဲ့တာတူညီမြမှုဆိုတာတော့လိုတဲ့လိုပို့ပေးတာကိုပြောခြင်းတာဖြစ်ပါလေရှင့်ဥမာထားပါတော့တာသတိ3ယောက်မှာเนาะတမီငယ်စုံလေးရတော့ဖြင့်မွေးရပါနှလုံးရောကံလေးပါလာတယ်အဲပြီးလို့ရှင့်အကြီး2ယောက်လောက်ကိုစမ်းမရေးမကောင်းမှုနော်ပညာတွေလည်းတင်ရတာသူမှဟိုဟာပေါ့เนาะအကန့်တ်နဲ့ရှိနေတယ်ဆိုလို့ရှင့်ဒါမိဘအနေပြီးတော့မှာတာတမီငယ်စုံလေးကိုဟို ဒီအကြီးအသေးအောက်ထပ်ပို့ပြီးခရုစိုက်တာမျိုးပေါ့နော်ဒါမျိုးကိုကျမတို့ကတာတူညံ့မြတ်မှုလို့ပြောကြမှာလဲရှင့်အင်္ဂလိပ်လို့တော့ဟို equality နဲ့ equity ပေါ့ရှင့်ကျမတို့ equality မဟုတ်ပါဘူး equity ပါရှင့်အဲပြီးလို့ရှင့်လွတ်လပ်မှုပါဒုတိယတစ်ခုကတော့နောက်တတိယတစ်ခုကတော့꽌ပြားစုံလင်မှုပါရှင့်အဲ့ဒါလေးကျမငယ်ငယ်လေးဖတ်ပြပေးရစီအ꽌ပြားစုံလင်မှုမှာ꽌ပြားစုံလင်တော့လူမျိုးစုဘာသာစကားယဉ်ကျေးမှုဓလေ့ထုံးစံနှင့်ကိုယ်ပွားယဉ်ကျေးမှုများကိုအခြေခံသော ခွင့်တူညီများစနစ်ဖော်ဆောင်ရေတော့ကျမတို့ကဒါကွဲပြားဆောင်လင်မှုဆိုအင်္ဂလိပ်လိုတော့ diversity ပေါ့နော်ကျမတို့မတူတာကိုမတူဘူးလို့ကျမတို့အတိမပြုတ်ပါမယ်ဒါပေမဲ့မတူတဲ့ကြားထဲကနေပြီးတော့မှကျမတို့တူညီတာရှာပြီးတော့မှကျမတို့တူတဲ့နေရာမှာပူးပေါင်းပြီးအလုပ်လုပ်သွားဖို့ဆန္ဒရှိပါတယ်ရှင့် အဲက uh, no, ျမဥပမာအာ ai, းဖြင့်ပြောရင်ကျမတို့ပါတီထဲမှာလဲမတူ क्वे ပြမှုတွေအများကြီးရှိပါတယ်။နံပါတ်၁ကအသက်အရွယ်အားဖြင့်မတူဘူး။ကြီးတဲ့လူရှိတယ်၊လက်တဲ့လူရှိတယ်၊ငယ်တဲ့လူရှိတယ်။အဲပြီးလို့ရှိရင်အတွေ့အကြုံအားဖြင့်မတူဘူးပေါ့နော်။ဘဝအတွေ့အကြုံလုပ်ငန်းအတွေ့အကြုံအားဖြင့်မတူဘူး။အဲပြီးလို့ရှိရင်မိဘမိသားစု background ပေါ့နော်။အားဖြင့်မတူဘူး။အဲပြီးလို့ရှိရင်အဲတတ်တဲ့ပညာအားဖြင့်မတူဘူးပေါ့နော်။အဲ့လိုမတူတာတွေအများကြီးရှိပါတယ်ရှင်။ဒါပေမဲ့တူတာကဘာလဲဆိုလို့ရှိရင်နော်တိုင်းပြည်ရဲ့အကျိုးကိုဟို လေဘောတိုင်းရွယ်မယ်ဆိုတော့တုံညီတဲ့ရည်ရွယ်ချက်နဲ့ကျွန်မတို့အတူတူလာကြတာဖြစ်ပါလေရှင့်။နောက်ဒုတိယတစ်ခုကတော့နိုင်ငံသားတိုင်းဖိနှိပ်ခြင်း၊ခွဲခြားဆက်ဆံခြင်း၊လွှမ်းမိုးခြင်းမခံရစေပဲလွတ်လပ်စွာမိမိ၏ဘဝရည်မှန်းချက်များကိုအကောင့်အဖြေ껏ရရှိရေးပေါ့နော်။အဲ့ဒါလေးကကျွန်မတို့ရဲ့နောက်ပါတီရဲ့စံတန်ဘိုးထဲမှာတတိယစံတန်ဘိုးဖြစ်တဲ့ကြွေးပြောင်းလင်မှုမှာအချက်တစ်ချက်ဖြစ်ပါလေရှင့်။ အချက်နဲ့ချက်ဖြစ်ပါတယ်ပြီ आ, းလို आ, ့ရှိရင်တရားမျှတမှုပါရှင်နံပါတ်၄ရတော့ကျွန်တော်တို့တရားမျှတမှုပါတရားမျှတမှုကမိမိတို့ဤမွေးဖွာရာဒေတာပတ်ဝန်းကျင်နောက်ခံအခြေအနေပေါ်မတည်မှီပဲမိမိဤရွေးချယ်မှုစ조사အထုတ်မှုတီထွင် ပန္တိမှုများဖြင့်အောင်မြင်နိုင်သောလူအဖွဲ့အစည်းဖြစ်တည်ရေးဆိုလို့ရှိရင်အစ်ကျွန်မတို့လိုဟိုလွယ်လွယ်နဲ့ပြောလိုက်ရင်တော့လူတိုင်းလူတိုင်းရဲ့ကញ្ញန်ဝရိယအလျောက်ကြီးပွားတိုးတက်ပိုင်ခွင့်ပေါ့နော်။နော်တယောက်နဲ့တယောက်ကញ្ញန်ဝရိယမတူပါဘူးရှင်။မတူတာကိုကျွန်မတို့မတူဘူးလို့ကျွန်မတို့အသိမှပြုမယ်။ဒါပေမဲ့ကိုယ့်ရဲ့ကញ្ញန်ဝရိယရှိသလောက်ကိုယ်အလုပ်လုပ်နိုင်သလောက်အကျိုးရှိနိုင်တဲ့စနစ်မျိုးကိုကျွန်မတို့သွားကြရတာဖြစ်ပါတယ်။နောက်တစ်ခုတရားမျှတမှုရဲ့ဒုတိယချက်ကတော့နိုင်ငံသားတိုင်းခံစားခွင့်ရှိသောတိုးတက်ကြီးပွားမှုကိုရရှိစေရန်ရင်းရှီ ပြန်တော့လူမှုစီးပွားရေးဆနစ်ဖြစ်ပေါ်ရေးဆိုတော့ကျမတို့အင်္ဂလိပ်လိုပြောရင်တော့ positioning တာဟို sustainable socio economic development portion အဲတချို့တိုင်းကျမတို့ဆိုရင်ကျမတို့ဆိုရင်စီးပွားရေးအတက်ကြတွေရှိခဲ့ပါတယ်ကျမတို့အရင်ကဆိုစီးပွားရေးတော်တော်ကောင်းနေພາສາပလခစ်တောင်းကတော့အင်္ဂလိပ်လက်အောက်ကလွတ်မြောက်တောင်းကဆိုလို့ရှိရင်အရှိတောင်အရှမှကျမတို့အချမ်းသာဆုံးတိုင်းပြည်ဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒါရေရှည်မတည်တံ့မယ်နဲ့အခုနောက်ပိုင်းမှာကျမတို့ကဒီဒီဖွံ့ဖြိုးမှုအနေအဆန်းတိုင်းပြည်ဖြစ်နေတယ်ပေါ့နော်ဆိုလို့ရှိရင်ကျမတို့ဘာလို့ เปลี่ยนตัวจริงแล้วဆိုလို့ရှိရင်ဖွင့်ပြိုးအောင်လုံးအောင်လောက်ပါတယ်ရှင်ဒါပေမဲ့အဲ့ဒါလည်းရေရှိတည်တန်းဖို့လိုပါတယ်ရှင်အဲ့ဒါကြောင့်မလို့ရေရှိတည်တန်းเนี่ยလူမှုစီးပွားစနစ်ဖြစ်ပေါ်ရေးကိုအဲ့ဒါနိုင်ငံသားတိုင်းစံစား권ရှိရမယ်ပေါ့เนาะအဲ့ပြီးလို့ရှိရင်နောက်တတ္တရတစ်ချက်ကတော့နိုင်ငံသားတိုင်းတရားမျှတမျှတတော့ဥပဒေဤအကာအကွယ်ကိုတန်းတူစံစားနိုင်ရေးပေါ့ရှင်เนาะဆိုလို့ရှိရင်မတူညီတဲ့ background တွေရှိမယ်သို့တော်လဲအဲ့ဒါတွေက အော်တူညီတဲ့ဟိုပါဘောဥပဒေရဲ့အကာအကွယ်ကိုတန်းတူခံစားနိုင်ရမယ်ပေါ့နော်ဒါကျွန်မတို့ကစံတန်ဘိုးအနေနဲ့ကျွန်မတို့ထည့်ထားတာဖြစ်ပါလေရှင့်အဲ့လိုထည့်ထားတဲ့အတွက်ကြောင့်မလို့နောက်နံပါတ်5ကတော့ကျွန်မတို့တာဝန်ယူမှုတာဝန်ခံမှုပေါ့ရှင့်အဲ့ဒါလေးဖတ်ကြည့်ကြပါပါရှင့်ကျွန်မဟိုဒီလေကလေးတွေစာသင်သူလို့ဖြစ်မှာဆိုလို့ဒါလေးတွေဖတ်ကြည့်ကြပါရှင့်တဲ့ဖတ်လေးအနစ်အနစ်တာတာအတိတ်ပဲပြေဆုံးလေးနားလည်လေးပေါ့နော်အဲခဏခဏဖတ်ပေးကြပါရှင့်ကျွန်မတို့ဒီစံတန်ဘိုးတွေနဲ့အဲ့ဒါကြောင့်မလို့ကျွန်မတို့ပါတီဝင်နေမှာစီရင်ရမှုခံတယ်ပြီးလို့ရှင့်ကျွန်မတို့အမှု ဆောင်နေဖြစ်မယ်ပါတီဝင်နေဖြစ်တယ်ပြီးလို့ shift จမတို့โกสเลเหลาะနေยุยเมปอนเนาะအဲ့လိုยุยကြတဲ့အချိန်မှာ number 1အချက်ကတော့จမတို့ပါတီရဲ့ center มိုး900เนี่ยအဲ့ဒါကျင့်ဝတ်900ပေါ့เนาะခုနကတော့ကျင့်ဝတ်900ကိုจမပြောခဲ့ပါရှင့်အခုတော့จမ center มိုး900ပေါ့เนาะဒီ center มိုး900เนี่ยကျင့်ဝတ်900ကိုကျင့်ຕົงနိုင်တဲ့လူไล่နိုင်နိုင်တဲ့လူဖြစ်ရမယ်ဆိုတော့ number 1အချက်အများရန်ပါပါတယ်ရှင့်ဒါจမတို့ပါတီရ ပါတီရဲတမူဝါဒဖြစ်ပါလေရှင်အဲ့ဒါဆိုရင်တော့ဟိုဖာသာရေးလဲပါသွားပါလေရှင်ဒီမှာမတူညီတဲ့ကိုယ်ွယ်ယုံကြည်မှုဖြစ်ပါစေကျမတို့ကမြန်မာနိုင်ငံသားဆိုတော့တူညီတဲ့ဟိုတူညီတဲ့ဟိုအချက်လက်ပေါ်မှာယက်တီပြီးတော့မှာကျမတို့တော့စည်းလုံးညီညွတ်တဲ့တိုင်းပြည်ဖြစ်အောင်ပေါ့နော်နိုင်ငံဖြစ်အောင်ကျမတို့တိဆောက်တွားဖို့ရည်ရွယ်ပါလေရှင်မိโกမိတဲ့အတွက်ဂျေဆုတင်ပါလေရှင်